ဗီတာမင်းအနေစပြီးပြောမယ်ဆိုလို့ချင်းဗီတာမင်းကတော့စူးစားရဲ talent ရှိရဲအဆင်ပြေရဲ organization နဲ့လို့လို့ကအဆင်ပြေရဲ PR ကောင်းတယ် communication ကောင်းတယ်အဆင်ပြေရဲပေါ့နော်လို့လို့ရတာအဆင်ပြေရဲပြီးတော့လို့ချင်းပွဲလင်းနေဒီအလုပ်ကိုစူးစားခြင်းစိတ်ရှိတယ်သူဘာလို့ရမလဲသူစဉ်းစားပြီးသူနေရဲပေါ့နော်ဒီလိုဆက်တဲ့အတိုင်းပဲသူဆိုလို့ချင်းကြိုးစားတယ်သူဆိုလို့ရှိရင်အမှန်တမ်းပြောရဲဆိုလို့ရှိရင်အကူရထက်တောင်အမှုပညာဆင်နီယာကြတဲ့သူငယ်ငယ်လေးတွေကပဲအမှုပညာအလုပ်လုပ်လို့ရတာပေါ့နော်ဆိုတော့သူဆိုတော့ပြောစရာတော့မလိုတော့ပေါ့နော်သူဆိုလို့ရှိရင်လည်းကောင်းတယ် talent ရှိရယ်သူကသူဆိုလို့ရှိရင်မွေးထုတ်ရင်ထုတ်ရင်ထုတ်တူလို့မျိုးညှစ်ထုတ်ညှစ်ထုတ်တူလို့မျိုးအမှုပညာအကြီးတွေအရင်ပြပါတယ်ကောင်းနေတရားပေါ့နော်ညီလေးညီလေးဘယ်ကနေခြားချက်နေဆိုလို့ရှိရင်ဆိုတော့အကူဒီလိုလားဆိုရတာလို့ငိုပြတာပေါ့နော်စိန်ခေါ်ပြီးတော့လို့ငိုပြတဲ့ကောင်းနေတယ်မှာပါတယ်ကျွန်မအရင်နိုင်နေလာလို့ရှိရင်ဒီ humble ဖြစ်တယ် respect ရှိတယ်ဗီတာမင်ရောပဲပေါ့နော်သူလည်း humble ဖြစ်တယ် respect ရှိတယ်နှစ်ယောက်လုံးဒီအလိုမျိုး level အတူတူပဲဖြစ်နေတာပေါ့နော်ပြီးတော့သူတို့နှစ်ယောက်ရဲ့ chemistry မိရတဲ့အကြောင်းရင်းတစ်ခုကပါလဲဆိုတော့တယောက်မှလိုအပ်နေတဲ့အရာကိုတယောက်ကဖြည့်ဆည်းပေးတာဆိုတော့အဲ့တော့သူတို့နှစ်ယောက်က chemistry အရင်အလိုမျိုးမိသွားတာပေါ့ကွာဒီလားဗီတာမင်းလည်းဆိုလည်းလုံးဝခု chemistry ကိုမိရုံနဲ့တော်တော်ကိုကြည့်လိုက်တာနဲ့ chemistry မိတယ်ပေါ့မိဘတို့အမြင်မှာရောတကယ်ကိုပဲဟိုဒီဇလန်းထဲမှာလည်းမဟုတ်ဘူးဒီအဝါမှာလည်းတောက်လျှောက်ပေါ့ဒါခုအစဒီကိစ္စကြီးပြောဖို့စဉ်းစားမရှိဘူးเนาะဇလန်းကြောင့်ပြောရင်းနဲ့ပြောတာအဲ့တော့ chemistry မိတယ်ဆိုတာဘလောက်ဘလို့ကြိုးစားရလဲအဲ့ဟာကိုသိချင်တာလုံးတဲ့ high chemistry မိရဆောလေအခုဗီတာနဲ့နောက်ဆုံး update တောက်လျှောက် update တောက်လျှောက်ဆိုတော့ကွာတခြား project ကတိတ်မနဲ့အဓိကသူမလုံးတော့ဘူးပေါ့เนาะအေးသူနဲ့ပေါ့သူနဲ့မိအောင်ဘလို့စူးစားလဲအဲ့ဒါသားတို့နေရာပါလေအပူပြောတာမဟုတ်ဘူးဒီလားอืมဘာလို့လဲဆိုတော့စပြီးတော့တွေ့ကြတဲ့ရလေသူနဲ့ကိုစိတ်မနေဘူးอืมသူနဲ့ကိုစိတ်မနေဘူးသားကို production မှာလေသားကြောက်လာတဲ့အချိန်မှာဟိုဖုန်းဆက်လိုက်ရော group ထဲမှာ깟နေတာသူอืมကင်ပြီးတော့ဗာလဲရောက်ပြီလားဗာညာဆိုပြီးတော့အဲ့မှာမိုးတွေရွာနေကွာမိုးတွေရွာတဲ့အချိန်မှာမိုးရွာကြီးတွေကနေထွက်လာပြီးတော့တားကားကိုလာပြီးတော့သူစောင့်ပြီးတော့ဟိုနေရာမသိမှဆိုလို့ဆိုရောစောင့်နေအဲ့အမှားတွေကဘယ်လိုမျိုးလဲသူပုံစံပါ냐ဟောကွာအဲ့လိုမျိုးဩဟိုတယောက်နဲ့တော့မတိကြမြင်တာလေးတော့မှဟိုဒီရမလားအဲ့လိုမျိုးဂယူဆိုင်ပါတယ်ဗောဒီရမလားပြီးတော့ရရမဲ့လူချင်းချင်းကိုလည်းဟိုကုညီတက်ပါလားဆိုပြီးအဲ့တည်းကသူ့ကဒါ drive ဖြစ်တာအမှတ်ပေးထားလိုက်ပြီကွာဒါပေမဲ့တကယ်လဲအလုံးလုံးရတဲ့အချိန်လဲကြတယ်တကယ်လဲလို့ပေါ် respect ရှိရဲ့ respect ရှိရဖြစ်တဲ့ပြီး chemistry ကဘယ်လိုမိလဲဆိုတော့ဟိုအပေးอยู่မျှရဲဗောနော်တားသွားခြင်းနဲ့ဟိုပုံစံမျိုးကိုလည်းသူကနောက်ကနေလိုက်နိုင်တယ်ပြီးတော့သူလိုချင်တဲ့သူဖြစ်ချင်တဲ့ဥစ္စာပြောလို့ရင်လည်းဒါတန်းတည်တယ်အဲ့လိုမျိုးဖြစ်နေတော့အပေးကတကယ်ကိုမျှကမစီကအော်တိုမီနေ။ပြီးတော့